Okay, Koro the ICT theory session ma group by metro, chapter 1 by me, chapter 2 by me, chapter 5 by me. Okay, now go chapter 1 on GG. Chapter 1 about time that Kupuna said computer system. Emma group by the volume, so however by the volume, so where by the volume. Okay, now however group blow music I see there, so my blow music I see at the volume. Now the application software definition the volume, system software definition the volume. Application software ma group by she the volume, not the word processor, spreadsheet, database to era she the volume. The Auga higher of the Diamolo, Obina, the Nemele thing. System software jar Auga high by the volume, Cobana, Comana by the volume. How now? Agora, Comana system software so a theory video, Comana by the volume, Linga by the volume. Obina, should leave the by the volume. The internet computer, however, the time, go the motherboards are by the volume, no motherboard by a printed cycle both found all computers. It allows the processor and other computer how to function communicate with each other. Allowed the volume. Obina, he ran it, run the volume, Dinaco, Yang, ran it, run to the charty volume. Obina, ran shake out the army, ruin shake out the army. In the go up by to lay, by Quachale, and with the army. Obina. The only the army began ballet, the ran the Russian blowballs and root and blowballs and like the army. Perusian go by the army to import device, our device the army, import device them go by ballet, output device them go by ballet. You want to print, import, output, let me the army. Obina. Second storage device of ballet, second storage device of ballet, or hard disk device of I know the army. Perusian go by the army to CPU the army, CPU is made of a control unit, blah blah blah. No, the device on the army, CPU differential Perusian, the counter of the army. Here the run out sharp Yapatami, no, the counter ballet, she are the counter solution, the definition of a popular public zone, Obina, definition of generation, run out ballet or the generation. The county that will be cheated. Obina Rumatology ran him to the populator of Ruma bios by the CMOS by Obina. See Ruma Quagura CMOS bias or the Yavi. Did not complementary metal outside semiconductors or the Damlu, CMOS or the Yavi. Obina operations now grow bilateral at the volume. Now operations now bilateral resolution go to high channel if you will. Not a GG, not a GG cobale, user interface. User interface or by the volume, now we user interface go see and a guishi at the volume. Obina, see and a guia baquale, see a bemadone, guia bemadone. To do a advantage, it is a magic the volume, not ma, advantage, it is a magic the volume. Feeding on title communality volume, Aguma the PC and letter shinotion, what PCR, Belonia Bogane, letter Belonia Bogane, not Lumuri the volume. What do we want now? We are let on a ponish in Poma, Penya Pomagaole, let on Penya Pomagaole, Eloham the Wolole. You got me out of your common sense of your period, no? Nearly Gusaka, smart watch ne, or Mayfriend could be done, or not Mayfriend could be done by the smart watch car by Donuyale, below eventually she disadvantage the sheet at the now, Bedima, Impala and Magic Technology, or we not decount let it go to me, AI to a ballet, biometrics or ballet, AI biometrics or ballet, that volume, feature enhancement, the nemulity volume. And now we go robotic, no, robotic go chapter 5 Malaya Baome, robotic go the factory, my go to the work in my robotic, don't know, Pacona I see there, Bamacona I see there, I think we are, Obina. Quite cryptography she may, because CAD device she may, Didivia, no. Dima, Pebechla, Chidina by laser or the biometric to the dinner. Pirochi, fishy has my old dinner, robotic go teach a dinner. Of your decon of the Yumewu, Tagata Yumewu, Tagata Yumewu, Faju really let me, and Faju really let Chividame. Okay, Dara chapter 1, Obina. Chapter 2 goes Satagia. Chapter 2 are Roshi, imponent output device, Obina. So go on, Shina, what import device or ballet, output device or ballet at the volume. Obina, big on import device, big on output device, I go to the volume. Obina, the Maminotia touch screen ballet, import output, Obina, Dalio Matavia. The browser in a group, but the Pashim letter keyboard shime, keyboard, below keyboard, at the Viamino, Tilo keyboard, Agora, Benyamadone, the Cosa keyboard of Benyamadone, numeric keyboard, Benyamadone at the Viame. Now we got point devices or the Viame, point device by Chile. No, I'm with the you have blue group, the mouse, the touch management, by Quale, touchback by Bogan, touchback by Bomagale, everybody the no? Trucker boy by she, the Ganya de Yimju,
ဒီ join state တွေပါသိပြရမယ် drive mode ရတယ်သိရေးမကြည့်ဘူး touch screen ကိုဘယ်လိုနေရာမှာသုံးလဲဘာကြီးကောင်းလဲသိပြရမယ် scanner လဲဟိုမေးတတ်တယ်ပြီးတော့ digital camera ရသိမမေးတတ်ဘူး video camera ရမေးတတ်ဘူး microphone သိပြီးဖို့လို့မယ်နော်အကွာမမေးတတ်ဘူးလို့ပြောရင်မကြည့်နဲ့လို့ပြောတာမဟုတ်ဘူးနော်ကြည့်တော့ကြည့်ပါဒါပေမဲ့ကိုကမေးတတ်တယ်ဆိုတာပြောမေးတတ်တယ်လို့ပြောရရင်တော့ပို့ပြီးတော့ focus ပို့လို့ပို့ပြီးတော့ attention ပေးပေါ့ဟုတ်ပြီနော်နော်ဒီမှာရေးကြီးဆုံးကဘာလဲဆိုတော့ဒီ input device မှာရေးကြီးအောင်အခုက sensor ပဲเนาะ sensor လုံးလုံးပုံနေပြီးတော့သိဖို့လိုမယ် okay အခုပြင်ရနေပြီးတော့ဘာ signal တွေလာတယ်အခု analog signal တွေလာတယ်ဟုတ်တယ်မလားဒီ sensor နေ analog signal ကိုလိုက်ဖမ်းနေပြီးတယ်ပြီးတော့ကွာအဲ့ signal တွေကိုကိုတော့ဘာလုပ်မလဲ processor ကိုပို့မယ် processor ကိုပို့ပြီးကိုတို့ဂျားထဲမှာဘာလုပ်လဲ analog to digital converter သုံးတယ်ဟုတ်ပြီနော်အဲ့ဒါလေးသိဖို့လိုမယ်ဘယ်လို sensor မျိုးတွေရှိတယ်သိဖို့လိုမယ်အဲ့ sensor တွေကိုဘယ်လိုနေရာမျိုးမှာသုံးလို့ရလဲအခုတို့သိဖို့လိုမယ်စန်တာတွေကဘာဘန်ဂျက်တွေရှိလဲဒီဇမိုင်းဂျက်တွေရှိလဲသိဖို့လိုမယ်ဟုတ်ပြီနော် graphic tablet တွေရှိတယ် webcam တွေရှိတယ်ပြီးတော့ live pan တွေရှိတယ်ဟုတ်ပြီနော်ဒီကောင်တွေကသိအရေးမကြီးဘူး okay input device နောက်တစ်ခုမှာကိုတော့ဘာရှိရတော့ direct data entry device ဆိုတာရှိတယ်နော်အဲ့တော့ဒီကောင်ကတော့တော်တော်ရေးကြည့်အကုန်လုံးရေးကြည့်ဗျာဒီ magnetic strip reader တွေဒီ cordless card reader တွေ chip and pin reader တွေဒါတွေအကုန်လုံးသိဖို့လိုမယ်ဟုတ်ပြီနော်နော်ဒီကောင်တွေဟိုmagnetic strip သုံးလို့ချင်းဘာ branch တွေရှိတယ် design တွေရှိတယ်အဲ့မျိုးတွေသိဖို့လိုမယ်အဲ့တော့ဒီ cordless card ကကြောက်ဘာဖြစ်လဲကိုကအဝေးကနေပြီးတော့လမ်းသုံးလို့ရတယ်ဒီကောင်ကကိုကဘာသုံးလဲ radio frequency သုံးတယ်ဟုတ်ပြီနော်ဒီကောင်တွေက advanced တွေ design တွေသိရမယ်ဒီကောင် chip and pin တွေအဲ့ဒီတိုင်းပဲနော် advanced တွေ design တွေသိရမယ်နောက်ပြီး RFID တွေကဘာလဲသိရမယ် RFID သုံးတာဘာ branch တွေရှိရဲသိရမယ်များသောအားဖြင့်ကိုက RFID QR code နဲ့ဟို compare လုပ်တာများတယ်ဟုတ်ပြီနော် RFID ရဲ့ advantage တွေ disadvantage တွေသိရမယ်ပြီးလို့ရှိရင်ကိုကဘာသိဖို့လိုမယ် MICR သိဖို့လိုမယ် OMR သိဖို့လိုမယ် OCR သိဖို့လိုမယ်ဒီသုံးခုတွေသေချာလေး view ဆိုင်ပြီဟုတ်ပြီနော်ကျောင်းသားတော်များကဟိုမှားတက်တယ်အဲ့ဒါလေးဟိုနည်းနည်း view ဆိုင်ပြီ MICR ကိုတော့ဗာလဲ magnetic ink character reader ဟုတ်ပြီနော် magnetic ink character reader အခုအရှေ့ကောက်လည်းသိဖို့လိုပဲနော် magnetic ink character reader အဲ့နာမည်တိုင်းပဲသူကဘာလုပ်တာလဲကိုကဒီမှင်တွေကို magnetic ဖြစ်တဲ့မှင်တွေကိုဟို reload တဲ့နေရာမှာသုံးတာဟုတ်ပြီနော်မှင်တွေ reload တယ်ဆိုတော့ကိုကဘာမှသုံးလဲကိုကဒီ bank တွေမှာသုံးတယ်ဟုတ်ပြီနော် bank ချက်တွေပါမှာသုံးတယ် OMR ကျတော့ optical mark reader ဟုတ်ပြီနော်ဒီကောင်ကျတော့ကိုကဘာမှသုံးလဲဒီလိုပုံစံမျိုးဟုတ်တယ်မလား questionnaire တွေဟို survey တွေကောက်တဲ့နေရာမှာသုံးတယ်နော် software ဖြစ်တဲ့နေရာမှာကိုကသုံးတယ်နောက်ကကြောင့် OCR optical character reader ဟုတ်ပြီနော်character reader ကိုဘာလုပ်တာလဲကိုတို့ကစာတွေကိုကိုတို့ကဘာလုပ်တာလဲ scan ဖက်တဲ့နေရာမှာသုံးတာဟုတ်ပြီနော် scanner လို့တော့မဟုတ်ဘူးပေါ့နောက်ကြည့်လိုက်နော် is a name given to software that takes scan text and convert into a computer readable form နော်ဒါဆိုကိုတို့က text ကို scan လုပ်ပြီးတော့အဲ့ဒါ computer ဖတ်လို့ရတဲ့ format အနေနဲ့ပြောင်းပြတာပေါ့အဲ့ဒါကိုတို့က OCR ဟုတ်ပြီနော် OCR နဲ့ OMR နဲ့မမားနဲ့နော် optical mark reader mark အမှတ်ချစ်တဲ့အတိုင်းဟုတ်တယ်လားအမှတ်ချစ်တဲ့နေရာမှာသုံးတာလို့ပြောလို့ရတယ်အခုတော့ OCR C character ဆိုတာဗာလဲစကားလုံးတွေကိုပြောတာဟုတ်တယ်မလားအဲ့တော့ optical character reader ကိုတို့ဗာသုံးတာလေဒီလို passport တွေ identity card တွေကို scan ဖက်တဲ့နေရာမှာ reload တဲ့နေရာမှာသုံးတာဟုတ်ပြီနော်ဒီကောင်လေးဟိုဖတ်ထားပြီမယ်နော်ပြီးရင်ကိုတို့ barcode reader ရှိရဲ့ဒီ barcode reader RFID ကိုကိုတို့က RFID ကိုကိုတို့ဘယ်မှာသုံးလဲဘာကြီးကောင်းလဲဘာကြီးမကောင်းလဲအသိဖို့လိုမယ်ဟုတ်ပြီနော်ပြီးတော့ QR code တွေအကြောင်းသိဖို့လိုမယ် okay monitor တွေတော့သိပြီးတော့အရေးမကြည့်ဘူးဒါပေမဲ့ဟိုဘယ်ကောင်တွေကဘယ် monitor တွေကပိုပြီးကောင်းသွားတယ်အသိဖို့လိုဟုတ်ပြီနော်ဒီမှာ CRT monitor နဲ့စာလို့ချင်းဘာဖြစ်လဲ TFT ကပိုကောင်းတယ် TFT နဲ့စာလို့ချင်း ACA ကပိုကောင်းတယ်အဲ့လိုလေးသိသွားဖို့လိုမယ်ဟုတ်ပြီနော်ပြီး OLED ဆိုတာရှိတယ် OLED ဆိုတာဗာလဲဒီ LED technology ပဲဟုတ်ပြီနော်အဲ့ LED technology မှာပိုပြီးကောင်းသွားအသိဖို့လိုမယ်ပြီးတော့ projector ရဘာလဲသိဖို့လိုမယ်ဒီကောင်ကြီး output device တွေဖြစ်သွားပြီနော် okay printer ကအရေးကြီးတယ်နော် printer laser printer တွေဒီ inkjet printer အဲ့နှစ်ခုကဘာကွာလဲဆိုတာကိုပေချာသိဖို့လိုမယ်ဒီ laser printer နဲ့ inkjet printer ရှင်းလိုက်လို့ရှိရင် advantage တွေ disadvantage တွေကိုပေချာသိဖို့လိုမယ်ဟုတ်ပြီနော် geometric printer သိဖို့လိုမယ်ဘယ်လိုနေရာမှာသုံးလဲအဲ့သိရမယ်ပြီး 3D printer ကတော့ကိုတို့ကအရင်ထွေထူးရသိတာမလို့သူကဘာသိဖို့လိုမယ်ဆိုတော့ကိုက 3D printer ကိုသုံးပြီးတော့ဘာတွေ print ထုတ်လို့ရအဲ့ဒါသိဖို့လိုဟုတ်ပြီနော် 3D printer ကိုသုံးပြီးတော့ကိုတို့ကနေပြီးတော့ကွာဘယ်လိုပြော prosthetic တွေဘာတွေ print ထုတ်လို့ရအဲ့ဒါမျိုးသိဖို့လိုမယ်ဟုတ်ပြီနော်နောက် 3D printing ကြောင့်ကိုတို့ဘာတွေကောင်းလဲဘာတွေမကောင်းလဲပေါ့နော်
ဘာကောင်းတာရှိလဲဆိုတော့ဟိုအကိုတို့ကွာဒီ3 print မလုပ်ဘဲနဲ့ Jordan ထုတ်မယ်ဆိုလို့ရှိရင်ဘာဖြစ်လဲဈေးပိုကြီးဟုတ်တယ်မလား3 print နဲ့ဆိုလို့ရှိရင်ဘာဖြစ်လဲဈေးသက်သာတယ်ဒီစပန်ရည်တင်ဘာရှိလဲအကိုတို့ကနေပြီးတော့ PCA 2တွေထုတ်လို့ရတယ်ဟုတ်ပြီနော် counterfeit item တွေဘာလုပ်လို့ရ print ထုတ်လို့ရတယ်အဲ့လိုမျိုးရှိတယ်ပြ speaker ဟုတ်ပြီနော်နောက်ပြီးတော့ဒီမှာနည်းနည်းရေးကြည့်အားပါလေ actuator ဟုတ်ပြီနော် actuator ဘာဟုတ်တာလဲ output device လို့ပြော output device မဟုတ်ဘူး device တစ်ခုကိုဘာလုပ်ပြရလဲအကိုတို့ကဒီ signal ပို့ရပါပေါ့ဒါဆိုကိုရှင်းမှာပြောရတယ်ဟိုဘာဖြစ်လဲအပြင်က analog signal ကနေပြီးတော့ sensor လှမ်းဖတ်လိုက်တယ်ဟုတ်ပြီနော်အဲ့ sensor ရဲ့တစ်ဆင့်ကိုတို့က ADC ကိုသုံးတယ် analog signal ကနေပြီးတော့ digital signal ပြောင်းသွားတယ်ပြီးတော့ဘာဖြစ်သွားလဲ microprocessor ရောက်သွားတယ် okay microprocessor ရောက်သွားတဲ့ signal ကနေပြီးတော့ microprocessor ရောက်သွားရင်က signal ကဘာဖြစ်သွားလဲ digital signal ဖြစ်သွားဟုတ်တယ်မလားအဲ့ digital signal ကနေပြီးတော့ကိုတို့ကနေပြီးတော့ဘာဖြစ်လဲဆိုတော့ကိုတို့က DC သုံးတယ် DC သုံးပြီးတော့ကိုတို့ analog signal ပြန်ပြောင်းရတယ်ဟုတ်ပြီနော်အဲ့ဒီ analog signal ကို actuator နေပြီးတော့သွားဖမ်းလိုက်တယ်သွားဖမ်းပြီးတော့ဘာလုပ်ပေးလဲ output ထုတ်ပေးတယ်ဟုတ်ပြီနော်ဥပမာ battery ပေးတာတို့မီးဖွင့်မရတို့အဲ့လိုမျိုးလုပ်ပေးတယ်ဟုတ်ပြီနော်အဲ့ဒီသိဖို့လုပ်မယ်ဒါဆိုဒါကဘာလဲ chapter 2ဒါအကုန်ပဲနော် okay ကြည့်ရအောင် okay နောက်တစ်ခုက chapter 5 the effect of using IC เนาะဒီကောင်တိုးတယ်အဲ့တော့ဒီမှာမင်းတို့အရေးကြီးဆုံးကဘာလဲဆိုတော့ IC တွေကြောင့်မလို့ဘယ်လိုနေရာတွေအလုပ်ပေါ်သွားလဲဘယ်လိုနေရာတွေအလုပ်နေလာလဲအဲ့မျိုးသိဖို့လုပ်မယ်ဟုတ်ပြီနော်အဲ့တော့ဒါသိုံနေမဟုတ်ဘူးနော်ဘာဖြစ်လဲဟိုက reason တွေပါသိရမယ်ဘလို့အဲ့နေရာတွေအလုပ်ပေါ်လာလဲဘလို့တချို့နေရာတွေအလုပ်နေလာလဲအဲ့လိုမျိုးတွေပါသိရမယ် reason တွေပါသိရမယ်ဟုတ်ပြီနော်ပြီးရင်ရေးကြည့်တာပါရှိလဲဆိုတော့အခု chapter 1ကပြောသွားတာပဲ robotics ပေါ့နော် robotics ရဲ့ advantage တွေ disadvantage တွေကိုသိဖို့လုပ်ဟုတ်ပြီနော်ပြီးလို့ရှိရင်ဒီဟို working pattern တွေအကြောင်းသိဖို့လုပ်မယ်နော်ဟို flexible working ဆိုတာဘာလဲအဲ့ဒါဘာလို့ကောင်းတာလဲ job sharing ကဘာလဲအဲ့ဒါဘာလို့ကောင်းတာလဲအဲ့လိုမျိုးသိဖို့လုပ်နောက်ပြီးတော့နောက်တဲ့အရေးကြီးတာတစ်ခုကဘာလဲ microprocessor control devices in the home microprocessor control devices တွေအကြောင်းသိဖို့လုပ်မယ်ဟုတ်ပြီနော် microprocessor control ကကို devices တွေကကိုဘာရှိလဲ labor saving ဆိုတာရှိတယ် other type of devices ဆိုတာရှိတယ်ဟုတ်ပြီနော်ပြီးလို့ရှိရင်အဲ့ကောင်တွေကဘာ advantage တွေရှိလဲ disadvantage တွေရှိလဲအဲ့ဒါသိဖို့လုပ်ဟုတ်ပြီနော်ပြီးလို့ရှိရင်ကိုတို့ဘာသိဖို့လိုလဲဆိုတော့ IC သုံးတဲ့ကြောင့်မလို့ဘလို့ problem ဖြစ်လာနိုင်လဲခုမှဆိုလို့ရှိရင်ကွာ IC သုံးတဲ့ကြောင့်မလို့ကိုတို့ busy ထိခိုက်တာတို့စကြောတက်တာတို့အဲ့လိုဖြစ်လာနိုင်ဟုတ်တယ်မလားအဲ့ဒါကြီးသိဖို့လိုလိမ့်မယ်โอเคအခု practical ဘန်းကြည့်ကြအောင် practical ဘန်းကျတော့ကိုတို့ကဘယ်ကနေပဲထိလဲဆိုတော့ chapter 11ကနေ chapter 16ထိဟုတ်ပြီနော် practical တော့မင်းတို့ဘာလုပ်ကြမလဲဟို practical ဆောင်းဝဲမှာဆိုလို့ရှိရင်မင်းတို့ဘာလုပ်ကြမလဲဟို Microsoft Word ကိုဖြည့်ပေးရမယ်ဟုတ်ပြီနော်နောက်ပြီး POE question တစ်ခုပါမယ်ဟုတ်ပြီနော် practical ဆိုတိုင်းဒီ practical ဟာ POE မှာမပါဘူးဆိုတာမရှိဘူးနော် practical ကမေးခွန်းတွေ POE မှာလည်းပါလာနိုင်တယ်ဟုတ်ပြီနော်အဲ့ဒါလေးဟို give site ပေးရမယ် okay အခု chapter 11ကိုကြည့်ရအောင် chapter 11မှာကိုတို့ကဘာပြောလဲဆိုတော့ generate file type ဆိုတာဘာသိဖို့လုပ်မယ်ဟုတ်ပြီနော် generate file type နဲ့ဒီ package specific format ဆိုတာဘာကွာလဲဆိုတာသိဖို့လုပ်မယ်နော်ဘာကွာလဲဆိုတော့ generate file type ကဘာဖြစ်လဲကြိုက်တဲ့ operating system ဖွင့်လို့ရတယ်ကြိုက်တဲ့ system ဖွင့်လို့ရတယ် package specific format ကကျတော့ဘာဖြစ်လဲကြိုက်တဲ့ system ဖွင့်လို့မရဘူးဟုတ်ပြီနော်အခုမှဆိုလို့ရှိရင်အခုတို့ဟိုဖုန်းက application ကိုကွန်ပျူတာဖွင့်လို့မရဘူးအဲ့ဒါမျိုးပြောတာဟုတ်ပြီနော်အဲ့ဒါဘာဖြစ်လဲ package specific ဖြစ်မယ် generate file type ကျတော့ဘယ်လိုမျိုးလဲအခုဓာတ်ပုံတွေပေါ့ဓာတ်ပုံတွေဆို JPEG တို့ပါလို့ MP3 တို့ပါလို့အဲ့ဒါဘာဖြစ်လဲအခုဖုန်းကလည်းဖွင့်လို့ရတယ်ဟိုကွန်ပျူတာလည်းဖွင့်လို့ရတယ်အဲ့ဒါမျိုးကျတော့ generate ဖြစ်တယ် generate file type ပေါ့ဒီမှာဘာသိဖို့လိုလဲဆိုတော့မင်းတို့ကဒီ CSV တို့ TXT တို့အဲ့ဒါတွေ JPEG တို့ပါတော့အဲ့ဒါတွေအရှိကောက်တွေသိဖို့လိုမယ်ဟုတ်ပြီနော်ဒါလေးသိဖို့လိုမယ်ပြီးတော့နောက်တဲ့ရေးကြည့်ရတဲ့ခုကဘာလဲဆိုတော့ဒီမှာကြည့်လိုက်ဘာလို့ file size တွေကို reduce လုပ်တာလဲအခုတို့က ICT မှာ file တွေကိုတို့ဘာလုပ်တာလဲ file ပေးပေးရတယ် compress လုပ်ပေးရတယ်ဒါဆိုကိုတို့ကဘာလို့လုပ်တာလဲဘာလို့ file size တွေ reduce လုပ်တာလဲအဲ့ reason တွေကိုမင်းတို့သိပေးရမယ်ဟုတ်ပြီနော်ဒီကောင်တွေကကျတော့ဟိုဘာလဲအခုဒီ wall မှာပါတဲ့ practical တွေကိုရှင်းပေးရမယ်ရန် give ရမလို့နော် Microsoft Word ကိုမင်းတို့လောက်တက်လို့ရှိရင်ဒါတွေကုန်ရတယ် Okay ကြအောင် Okay style เนาะဒီမှာဒါလေးတစ်ခုရေးကြည့်တယ် style ဆိုတာဘာလဲ corporate house style ဆိုတာဘာလဲအဲ့ဒါသိဖို့လိုမယ် corporate house style ကိုတို့ဘာလို့သုံးတာလဲเนาะဒီကောင်လေးသိဖို့လိုပဲ Okay အဲ့လောက်လောက်ပဲเนาะကြည့်ကြအောင် Okay ဟုတ်ပြီနော်ပြ proving ဆိုတာဟောပြောတာဗာလေဟို spec check လုပ်တာကိုပြောတာပြီးတော့ graph and chart ကိုသင်မှုရယ်နော်ဒီဟို Excel သုံးပြီးတော့ graph လုပ်တဲ့နည်းတွေ chart လုပ်တဲ့နည်းတွေအဲ့ဒါကိုပြောတာ
okay ဒါဆို Samuel က review ကြတာပဲเนาะအကိုပြောရလေးတွေကိုတည်တည်ချာချာပြန်ဖတ်မယ်ဟုတ်ပြီเนาะတည်တည်ချာပြန်လုပ်ကြည့်မယ်အကိုတို့ဟာ Microsoft Word ဆိုလို့ရှိရင် pass paper တွေကိုအကိုလုပ်ပြီးတဲ့ pass paper ပြန်ပြီး practice လုပ်ကြည့်မယ်ဟုတ်ပြီเนาะokay so good luck with your exams